channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျနေလာပေတဲ့ mobile application မှာကြိုဆိုပါရစေဒီနေ့တာအတွက်နေလာရဲ့မင်္ဂလာအခါပေးစီစဉ်ပဲဖြစ်ပါတယ်ခုနကတောင်းပြအားလုံးစိတ်ချမ်းသာရဲ့ကိုယ်ကြီးချမ်းသာခြင်းတွေရှိကြပါစေဒီနေ့တာကိုလည်းမင်္ဂလာတရားအောင်နဲ့အညီကြင်ကြံနေတိုင်းနိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခုနကတောင်းပြအားလုံးအတွက်မင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေဆောင်းရဆောင်းရကိစ္စတွေအကျိုးပေးမဲ့အဝယ်အစား၃ဆောင်အယောင်တွေ lucky number တွေအညာအစိုးတွေပြပြောက်စီမဲ့ရည်ရအစီရင်တွေစားတဲ့ပြည့်အကြောင်းအရာစုံစုံလင်လင်ကိုပြောပြခြင်းတာဖြစ်တယ်ဒီနေ့အမြမာတက်ရဲ့1382ခုနှစ်ဒေါ်လာဇန်3ရက်ကြာသာပတိနေ့ဖြစ်ပါတယ်ခုနှစ်2020ခုနှစ်ဒီဇင်ဘာလ18ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက် 9:59 မိနစ်အောင်တက်ပါတယ်မနက် 6:45 မိနစ်မှာနေထွက်ပြီးတော့ညနေ 9:25 မိနစ်မှာတော့နေဝင်ပါတယ်မြောက်ရက်ကတော့ဆောင်ရမယ့်လက်နေရက်ဖြစ်ပြီးတော့တောင်ရက်ကတော့ရှောင်ကြမ်းမယ့်နေ့ရက်ပါမဖြစ်မနေကျွန်တော်ခီးကိစ္စတွေသွားစရာရှိတယ်ဆိုတော့အရှိတောင်ရက်ကိုရှောင်ပြီးသွားပါလက်သမားမြေခံရကောင်းတဲ့နွားမြေခံနေ့ရက်ဖြစ်တာကြောင့်ဒီလိုနေ့ရက်ဒီမှာပြင်အောင်အင်းလေးတွေတဲလေးတွေလိုင်းကန်းဆိုင်ကန်းစောက်တာတွေမြေချင်းတူးဆတာမျိုးတွေအိမ်အဖီချတာမျိုးတွေဆောင်ရမယ်ဆိုဆောင်ရလို့ကောင်းပါတယ်တိတိမြေခံရတော့တင်းလာမြေခံနဲ့နေ့ရက်ဖြစ်တာကြောင့်တင်းလာမြေခံနဲ့နေ့ရက်ဒီမှာကတော့ခိုင်မာတဲ့ရေရှည်တည်တဲ့အိုးဝင်တိုက်တာအဆောက်အဦတွေဆောက်လုပ်တာတိုင်ထူတာပနဲ့ရိုက်တာမျိုးတွေကိုအထူးပဲဆောင်ရွက်လို့ကောင်းတယ်အဆင်ပြေတယ်ဒါကြောင့်ဒီနေ့မှာပနဲ့ရိုက်ချင်တာတို့နော်အတိုင်ထူချင်တာတို့လှေကားတင်ချင်တာတို့စသဖြင့်ဒီလိုကိစ္စတွေဆောင်ရွက်လို့ရပါတယ်ဒီနေ့ဟာတရားပြည်ပြသရာဖြစ်တယ်လို့မဟာရဲ့ကျန်တမဖြူရက်တွေနဲ့တိုက်ဆိုင်နေတဲ့နေ့ရက်လည်းဖြစ်တယ်တီတီရတော့လာဇန်တီတီ၃လုံးဖြစ်ပြီးတော့စူးစမ်းခြင်းတွေဇွဲတက်သည့်တွေကိုပေးတဲ့ဆရာတီတီကြောင့်နေရနေ့ရက်ပါဒီလိုနေ့ရက်ဒီမှာအလှူမင်္ဂလာတွေကတော့ဆောင်ရွက်လို့မရဘူးအားရလေးတွေအားနေချက်ရှိလို့လောကီမင်္ဂလာတွေလည်းတက်နိုင်လောက်တော့ရှောင်သင့်တယ်ခုနကပြောတဲ့အိမ်တက်တို့ပါတို့เนาะအိမ်ဆဆောက်တာတို့ဆိုင်းပုတ်တင်တာတို့ဒီမင်္ဂလာတွေကိုတော့ဆောင်ရွက်လို့ရတယ်ဆိုတာပထမဦးစွာပြောလို့တယ်အမှုပညာနဲ့ပတ်သက်တဲ့ကိစ္စခန်းစားချက်ကိုဦးစားပေးပြီးလောက်ကမဲ့ကိစ္စမျိုးတွေဒီနေ့မှာအဆင်ပြေပြေချော့ချော့မှုမှုအောင်မြင်တတ်တယ်ဒါအပြင်ဒီလိုနေ့ရက်တွေမှာစတင်ပြီးတော့ဇလန်ဒွဲတွေရိုက်တာမျိုးစီးတီးတွေရိုက်တာမျိုးဘလော့တွေစတင်ရိုက်တာမျိုးတွေဆောင်ရွက်လို့ကောင်းတယ်စတူဒီယိုလုပ်ငန်းရုပ်တံနဲ့ပတ်သက်တဲ့လုပ်ငန်းအလုံးပဲကောင်းတဲ့နေရပါဒါအပြင်ဒီလိုနေရဒီမှာခေါင်းစေးခေါင်းလျှော်ပြုခြင်းဖြင့်တည်တည်တာတာကံမျက်မှားလာစေနိုင်တယ်ဆိုတဲ့အနေအထားမျိုးတွေ့ရပါတယ်တက်နိုင်တဲ့လူတွေနဲ့ရှိတာလေးတွေကိုပန့်တကူပြစ်တာမျိုး900နိုင်1000နိုင်ပေါ့ဗျာအဲ့လိုပန့်တကူပြစ်ခြင်းဖြင့်လည်းကံကောင်းစေနိုင်တဲ့နေရပါဒါအပြင်ဒီလိုနေရက်တွေမှာလူသူစုဆောင်းတာမျိုးတွေအသင်းအဖွဲ့တွေစတဲ့ဖွဲ့စည်းတာမျိုးတွေဟိုတယောက်ယောက်ကိုကိုယ့်ဘက်ပေါအောင်ဆွဲဆောင်နေတာပေါ့ကိုယ်အလုပ်လုပ်ချင်တယ်ရှယ်ယာခေါ်ချင်တယ်ဒီလိုမှငွေရှိတယ်လုပ်ဖို့အင်တာနက်ဖြစ်နေတယ်ဒီလိုနေရက်မှာတော့ပြောတယ်ဆိုရင်ရတတ်တယ်တကူကူကိုစီယုံတင်းသွင်းနေတာမျိုးတွေကဒီနေ့မှာပြောလို့ဆိုကောင်းတယ်ဆိုတဲ့အနေအထားမျိုးကျွန်တော်တွေ့ရတယ်ဒါအပြင်ဒီလိုနေရက်တွေမှာတတိထားမဲ့ကိစ္စတွေကဗန်လုပ်ငန်းတွေမှာတော့အဆင်ပြေချောမှုတက်ပေမဲ့အကောက်တွေအဟခံရတာမျိုးတို့နော်ငွေကြေးဝန်ဆောင်မှုလုပ်တဲ့ဘဏ်အကောက်တွေအကြောင်းမျိုးကြောင့်သူများငွေယူသွားတာမျိုးတို့အစသဖြင့်ကိုမလွဲတတ်လို့တယောက်ယောက်ကိုကူညီကမ်းရတာနဲ့တစ်စင်ကိုဟောင်းကိုလှုပ်သွားတာလို့ဟတ်သွားတာလို့ဒီလိုမျိုးတွေတော့ဖြစ်လွယ်တယ်ဆိုတော့အဲ့ဒါလေးတွေတော့သတိထားဖို့လိုတယ်။တခြားပြည်ပြသနာဖြစ်နေတဲ့အတွက်ဒီနေ့မှာရှောင်တဲ့နာကတော့လောကုတ္တရာမင်္ဂလာရဖြစ်တဲ့ရှင်ပြုတာနာတာတာပစင်းခန္ဓာမျိုးတွေအလှရေဆက်ချတာမျိုးတွေကျောင်းတွေတိမ်တွေစတဲ့ဆောက်လုပ်တာမျိုးတွေကိုတော့နည်းနည်းလေးအချိန်ယူပြီးတော့လှုပ်စေခြင်းနဲ့နောက်နေ့မှလုပ်မယ်ဆိုရင်တော့ပုံမူကောင်းတာပေါ့ဗျာဒါအပြင်ဆောင်ရွက်စာရလက်မှတ်ထိုးတာတွေဂရီကွေပြုတာတွေကွန်ထရက်တွေထိုးတဲ့ကိစ္စတွေမှာစာချုပ်တွေကိုတည်ရချာဖတ်ပြီးမှစာချုပ်ချုပ်တင်တဲ့နေ့ရက်ပါမဟာရဲ့ကြံကြောက်ရောင်းနေတဲ့နေ့ရက်ဖြစ်တာကြောင့်ဒီလိုနေ့ရက်တွေမှာဘာတွေအားနည်းချက်ရှိလဲဆိုတော့အဓိကအားဖြင့်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေကိုဒီလိုနေ့ရက်တွေမှာစင်စင်ဆာဆာလှုပ်တင်တယ်တိုင်တိုင်ပင်ပင်လှုပ်တင်တယ်အလွဲအချော်တွေဖြစ်သွားနိုင်တယ်ဆိုတဲ့အနေအထားမျိုးတွေ့ရတယ်ဒါအပြင်ခီးတွေသွားမယ်ဆိုရင်လည်းရေလန်းခီးဆိုတာမျိုးတွေကိုတတ်နိုင်လောက်ရှောင်ပါเนาะဒါလေးတွေတတိထားဖို့လိုတယ်ပြီးတော့လောကီမင်္ဂလာနဲ့ပတ်သက်တဲ့မင်္ဂလာကိစ္စတွေရှောင်တင်နေဆိုတဲ့ပုံစံမျိုးလည်းကျွန်တော်တွေ့ရပါတယ်တမပြူပြန်းနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်အယောင်းဝယ်ကိစ္စတွေမှာနားမလည်တဲ့ကိစ္စတွေမှာရောင်းမဝယ်မာတွေဖြစ်တတ်တယ်เนาะကိုကနားမလည်ဘူးဒီလောကတွေဝင်္ကာစဆိုရင်ဟဲပြီးတော့ဘာမှမလုပ်နဲ့ရောင်းမဝယ်မာဖြစ်ပြီးတော့ဆုံးရှုံးနစ်နာစရာတွေများတယ်ဒါကြောင့်အယောင်းဝယ်ကုန်သေးတွေအနေနဲ့ဒီနေ့မှာလောဘကြီးလို့မရဘူးဆိုတဲ့ပုံစံမျိုးတွေ့ရပါတယ်ဒီနေ့အတွက်ညံ့နေမကောင်းတဲ့ရာဟုကာလအမှောင်ကျင်တွေကတော့ကျွန်တော်တို့
mong lượt đàn ai nữa sang ngắm nơi gắn, mong lượt đàn ai lisa gom nơi đường, anh em chân ở trên galaba, đa dạng đi trên galama, nhưng là khao bì đari, a yi gi đều ngắn sang nắp bì đari, ngu binh ngu bì đari, kadika wo bì đari, uri goro, đàn ai đà lao. Sau khi trên đi nếu mà con cho máy ở thao bằng của giá sinh nhật đi đào mình gà, trên là em à tao cha đi nếu đào đi gà rồi càng cao đi lên mẹ, càng anh ấy chơi đi gà rồi giàu đào mình bà giàu đào mình đi gà đi luôn đi mà ở chơi gì rồi, nó như cô mong mà gì rồi sao được bị lưu mu duy nên nuôi được cái sao đi mà anh em sẽ bỏ đi đâu tuy là đấy, đi nếu mà càng cao số nhà việc càng đi đi gà, trên này người bố đã bố cha đã bảo đi sinh nhật đào mình đi về phía bà đấy, đi luôn đi mà hoài ông nấp nhà ông mình nhà bà đấy, với sao đông sang đi cố thu lấy thao với sao đông xuôi trên mình cái bài mình đã bị chứng cố thu về giá sinh nhật, đi nếu mà con này đào mình à long đuôi lưu nhà đông lưu nhà là kinh nhà bà cả đông anh chào các nam phía bà đây anh nhớ số điện thoại báo sĩ vì công chúa đi dạy gì mà lập phát tàu phía các lưu bị lưu ở số đó mà lão sơn ở tuổi sáu sen này mà lưu dùng gì bà đấy con này anh bảo công đó lưu sinh này phía vào video phía nhà mà cụ đồ lưu nhà mà cụ đồ tuổi đó chẳng gì nhà mà cụ đồ đi phía này cha bà gì phía application ကို download ပြီးလုပ်ချင်နေရော Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါရဲ့ရှင်။ဒီနောက်ကိုအပင်းနေကြတဲ့ပြည်သက်တခုချင်းစီကို Jason 2 ပဲနေရှိပါရဲ့ရှင်။